ဒီချက်တော့ဟိုဟာလေးဒီနေ့ဟိုဟာမှာကျတော့ဒီမှာဒီမျိုးအဓိကနှစ်ပိုင်းပေါ့နော်နှစ်ပိုင်းတော့ပြပါမယ်ပထမတစ်ပိုင်းကကျတော့ glossary ပရိသတ်ပေါ့နော် ခိုင်းလို့ မျိုးပဲ glossary ပရိသတ်နောက်ထပ်ရက်တည့်ရက်စာတွက်ကိုလုပ်ပေးမယ်နောက်တစ်ခုကကျတော့အခုအစ်စ်ပြန်ပြီးတော့ထပ်လုပ်ပေးမယ်ဒီ reading club ပေါ့နော်အဲ့ reading club နဲ့ပတ်သက်ပြီးတော့လေအချိန်ပုံမှန် schedule လေး ဒီနေ့ကတော့အဓိကတရက်စာပဲပြောပြမှာပေါ့နော်နေ့တရက်စာအကြောင်းကကြတော့ဒီ motivation နဲ့ဆိုင်တဲ့အကြောင်းအရာလေးကိုပြောပြမှာပါအာ motivation ကတော့အရင်အရေးကြီးတယ်ဒါဒီကိုယ်ရေးအကြောင်းနေမှာစတင်နေရသလိုရှိရင်အကြောင်းသားတွေကလူတွေဖြစ်တဲ့ကြောင့်မို့သူတို့ဘယ်လို motivation ပေးမလဲဒါပြီးတော့အဲ့ဒီ motivation ပေးတဲ့ပုံစံလေး motivation ပေးတဲ့ terms တွေနဲ့ပတ်သက်ပြီးတော့အမျိုးမျိုးရှိရပေါ့နော်အဲ့ဒါလေးတွေကိုတွဲပြီးတော့ချက်လောက်လေ့လာကြည့်အောင် ပထမဆုံး motivation ကကြတော့ဟိုတချို့ဆရာဆရာမတွေကြတော့ရှိရလေစာသင်တယ်လေစာသင်တဲ့ခါမှာသူတို့ဒီအာသင်ကြားရေးနဲ့ပတ်သက်တဲ့ knowledge ကလည်းအရင်ကျွဲသွားတယ်အာဟိုမှာ โอ้ตลอดจนแม้จริงๆชี้จ่าเลยป่ะเนาะだからซับเจ็คนอเลจไปหมดติดแต่แม้อะไรติดอยู่ในนี้แหละไม่ปิดได้อยู่ป่ะเนาะชูจ่าก็เลยดิตัวไอ้โหลติดอยู่ในเลยเว้ยสิพี่แล้วเจ้าหน้าก็ตื่นเลยตื่นได้คํามาจ่อกูอ่ะดิชินเทคนิคสิไม่ป่าหรอกไม่ป่าหรอกได้คํามากูไรก็บลาจีเว้ยโหอย่างกูเอ็กซ์พาร์ทขึ้นเลยเว้ยเปียวๆตะเกเรแล้วตื่นมาจ่อดิชินโหอ่ะเทคนิคสิไม่ป่าอูดิชินสเตรทีจีสิป่ามะล่ะไม่ป่าหรอกได้คํามาเจ
များကြီးတွေ့ဘူးပါလိမ့်မယ်တချို့တွေဆိုလို့ရှိရင် professor ရရှိမယ် phd ဘွဲ့ကြီးတွေရဟပြီးပြီဒါပေမဲ့ဘွဲ့ကြီးတွေကတော့အကြီးကြီးတွေပဲဒါပေမဲ့တကယ်တမ်းကျတော့စာမတင်တတ်ဘူးပေါ့နော်ကိုကိုတိုင်းကတော့တက်တယ်သူများကိုနားလည်လို့ရအောင်စိတ်ဝင်စားဖို့ကောင်း activity တွေ teaching strategy တွေထည့်ပြီးတော့မသုံးတတ်ကြအောင်အဲဒါကြောင့်မို့ teaching strategy တွေကလည်းအရေးကြီးပါတယ်အခုညီငယ်တို့အဓိကပြောမယ့်အကြောင်းအရာကကျတော့ဒီကိုက strategy ဖိုင်လင်းရတယ် language ဘိုင်းကိုလည်းပိုင်နိုင်မှုရှိတယ်ကိုတင်မဲ့အရာကိုလည်းသိတယ်ဒါပေမဲ့အဲ့နှစ်ချက်တည်းသိအောင်လည်းလည်းပြည့်စုံပြီလားဆိုတော့မပြည့်စုံသေးဘူးကိုကအရင်ကိုကျွမ်းကျင်လို့ပေါ့နော် teaching technique တွေမျိုးစုံနဲ့ကိုကခြားတယ် system တွေခြားတယ်သင်တယ် games တွေ activities တွေထည့်ဒါပေမဲ့ကိုတင်မဲ့အကြောင်းကလူတွေဆိုရင်ကြောင့်မို့သူတို့ကိုဘယ်လို motivate ဖြစ်အောင်လုပ်မလဲသူတို့ကိုတင်မဲ့စာမှာဆွဲဆောင်မှုရှိအောင်ဘယ်လိုမျိုးလုပ်ရင်ကောင်းမလဲ motivation လေးတွေကအရေးကြီးပါတယ်ဒါသူတို့ကိုယ်တိုင်ကကိုယ့်အတန်းကိုဘာကြောင့်ရောက်နေလဲဆိုတော့ဟာမျိုးကိုတစ်ချက်ပြန်ပြီးတော့ figure out လုပ်ကြည့်ရမယ်ပေါ့နော်လုပ်ကြည့်တော့မှပဲအော်သူတို့ဒီဒါကြောင့်မို့တကယ်စိတ်ဝင်စားပါလားဆိုတာမျိုးသိလာပါမယ်အော် Nick Glossary မှာကကျတော့အဓိကဒီ types of motivation တချို့အကြောင်းအရာလေးကိုပြောပြပါမယ်ဒီကျတော့အကြိမ်စိတ်ဝင်စားရဲဆိုလို့ရှိရင်ဒီ motivation အကြောင်းအရာတစ်ခုချင်းစီမှာဆိုရင် theory တွေအများကြီးရှိတယ်အဲ့ဒါလေးတွေကိုပြန်ရှာပြီးတော့အသေးစိတ်ဖတ်ကြည့်ရဲဆိုလို့ရှိရင်တော့ပို့ပြီးတော့အကျိုးရှိပါလိမ့်မယ်အခုပထမဆုံးပြောမယ့် motivation အမျိုးအစားကကျတော့သူက instrumental motivation လို့ခေါ်ပါတယ်instrumental motivation instrumental ဆိုတော့ကျွန်တော်က instrument ဆိုင်နေဥမာကျောင်းသားကကိုကအတန်းနဲ့လာရဲပေါ့နော်သူတို့ကျောင်းလာတက်ကြတယ်စာရီလောက်ကြတယ်ဘာကြောင့်လို့လဲဆိုလို့ရှိရင်ဥမာကလင်းငယ်လေးတွေဆိုလို့ရှိရင်သူတို့ဆောင်းဝင်းအောင်ကျင်တယ်ညာသားဖြင့်ဒီကိုရန်ဆယ်ရန်ဆိုလို့ရှိရင်လည်းဒါမျိုးပေါ့နော်သူတို့ဆိုင်ဆယ်ရန်မှာဂုဏ်သုများများနဲ့အောင်ကျင်တယ် result ကောင်းကျင်တယ်ဒါကြောင့်မလို့ကြတယ်နောက်ဆယ်ရန်ပြီးရဲ့ခါမှာကျတော့သူတို့ဘာလို့လောက်ကြတယ် IELTS ဖြေဖို့လို့အဲ့လိုမျိုး target လေးရှိတယ်သူတို့မှာဒီရည်ရွယ်ချက်တစ်ခုခုရှိနေရပေါ့ကျိုးလုပ်ငန်းကိုဝင်တဲ့လူတွေကြောင့်လည်းဒီအလုပ်ထဲမှာဆိုလို့ရှိရင်ယာရုတူမှဖြစ်တဲ့ကြောင့်မလို့လာတက်တာ target တစ်ခုတစ်ခုစီရှိရတီးကြတဲ့ target တွေရှိရအဲ့လိုမျိုးကိုကြတော့ instrumental motivation လို့ခေါ်ပါတယ် instrument ဆန်နေကိုယ့်ရဲ့ target ကြောင့်မလို့လုပ်တဲ့ဟာမျိုးပေါ့နော်ဒါမျိုးအကြောင်းသားတွေကတော့များသောအားဖြင့်တို့ကအလိုလိုနေနဲ့ motivation ရှိနေရမျိုးပုံများတယ်ဘာလို့ဆိုတော့တို့မှဒီဆောင်ပွဲဖြေဖို့လို့ယာရုတူဖို့လို့ဆိုတဲ့အခိုင်အမာကြီးရှိနေရအောင်ရှိနေရောတို့တွေပါလာပြီဆိုလို့ရှိရင်တော့ကိုယ်ဒီအရန်ကြီးတော့သူတို့ push လုပ်ရမလို့သူတို့ဘာသာကို self motivation ရှိနေရမျိုးတွေပို့ပြီးတော့တွေ့ရနိုင်မယ်။နောက်အမျိုးအစားတစ်ခုကကြတော့သူကသူကတော့ပို့ပြီးတော့ကောင်းတယ်ပေါ့နော်။ပို့ပြီးတော့ချစ်ဖို့ကောင်းတဲ့ learner အမျိုးအစားပါ။သူက integrative motivation လို့ခေါ်ပါတယ်။ integrative motivation ဆိုတာကသူတို့ရဲ့စိတ်ထဲမှာကိုယ်နိုင်ကောင်ဒီအရာကိုလုပ်ချင်နေတယ်။အလိုလိုနေလုပ်ချင်နေ။ဥပမာ language class တွေလည်းထားပါတော့ဟိုကိုရီးယားကားလေးပေါ်ကစားတော့ဆိုလို့ရှိရင်ဘာဖြစ်ကြလဲ။ဘာတွေခေတ်စားလား Korean စကားပြောတဲ့နည်းကိစားလာတယ်နော် Korean language ကိုကိုယ်ပြောချင်တယ်ဒါပြီး Korea မိသားလေးရချောရကြောင်းလို့အဲသူတို့ကိုသာသူတို့လိုမျိုးစကားပြောတတ်ပြီဆိုလို့ရှိရင်သူတို့နဲ့နီးစပ်ဖို့ပို့ပြီးတော့အဆင်ပြေနိုင်တယ်ဒါမျိုးတွေလူတွေကယုံကြည်လာကြတယ်ပေါ့နော်ဒီ community တစ်ခုတည်းကိုဝင်ကျင်တဲ့အကြောင်းမလို့လုပ်ချင်လာကြတယ်
Now, I know where the English guy is here, come on, English movie, see right here, so she ain't a movie, they might see it, so I'll be only your handy, you're gonna have me. Now, throw a nibble time on you, I jar it, bones any to bore jar it, and I'm your little mule lamb, we she's in it. Damn, you're a little, I jar say the jam with a cool little line, motivation on mule jarro, integrative motivation on cobari, integrative motivation. The integrative motivation the mai shi e lu a ja le po pi lo ne ne le mien ne bo no a tu bi ni language learning ma so shin po pi lo mien san na myo tu ya le me tu ma ku na lo myo sa mwe yi aw a ma le lo na pi lo ya ru tu wa me so ye pressure re ba ma ma shi tu ko rai nga ho sai lu le ya tu ye di atwin nga ho phit la bo no tu atwin ya ne tu a tu phit la le motivation myo so ye cha mlo integrative motivation lo kho ba le dilo jan na a myai pa le so lo shin lo tu lo blo myo le ko a sai sa mwe ya le so tu ye di interest ko lai ji ji bo no tu lo ba cha mlo di ha ko le la jin na le now tu lo jai de di san na mu na tha lo ya le tu myo yi shi la eh a la so lo shin tu lo shi ye so lo shin a shi ye na ko wa nei pi lo ta che lan chang pi me pyo pi me pi taw lo shin tu lo lai le la khai me bo no da so lo shin no pu pi lo motivate le phi me law wa la le pu pi lo lwe ku ba le me a mya daw a phin le a lo myo di language class ni ma so lo shin ba twi ya le so ho ပါရေလို့မမေရရရေတဲ့တော့မရှိဘူးဒါပေမဲ့သူတို့မှအလိုလိုနေ motivate ဖြစ်နေရတဲ့သူတွေဆိုရင်သင်ရတာအရင်လွယ်။စာမွေးကြောင်းစာမွေးဖြည့်ဖို့လို့ဘာလို့ဆိုပြီးတော့အလုပ်နာရှိရဲ့ One subject, one night, you are a shield. Sorry, I don't sound low loud.
damage somewhere nanny the yet lujama, the ya long time your side by jetaro, now be the widow when piaro. The magazine I want to a lot of widow when piama. I mean, yet they char achievement by ticket machine, a year how do I be and go you. The am your yagate ball, and honestly, do someone nanny a come on solution at the yaga do, Bioy. Hey, lonely, sa lonely, some lonely, somewhere I'm a hobu. I mean, I look at the motivation of you. But here, lay, who in the cold one, my someone, Nima, the widow Jack here, on the yard, ready, Halley, Alma, what? A little motivation, you see a cardio do thee. The summer nanny, the yellow, a little jarama, get me your long at the go, me go young old to jetty, loaded, low you are a comma do the achievement of cool shot live, no? That new jarro, resultative motivation will call body. Do I talk? ကောင်းလဲကောင်းတယ်ပေါ့နော်ကောင်းတယ်ဆိုတာသူအရင်တော့အချီဗ်မန့်လောက်ခဲ့ကြအောင်လို့ဒီဟာကိုမိအောင်ပြန်လောက်ရမယ်ဒီလိုလုပ်ရင်ဒီလိုဖြစ်မယ်ဆိုတာကိုသူသိရတယ်။တကယ်ကြောင့်မလုပ်ရဟာမျိုးပေါ့။နောက်တစ်ချို့ positive way နေလဲတောင်းလို့ရရှိပါတယ်။ဥပမာတချို့ရဆိုလို့ရှိရင်ငငယ်လေးတုန်းကဥပမာအရင်တော့ဆရာရေးဆရာမရေးဆိုဒစ်ရှင်နရီကြက်ခိုင်းတာမျိုးရှိရလေ။တနေ့ကိုဒစ်ရှင်နရီရကနေပြီ
I hope you interested in my hope and not have don't say your blue don't yam. You do a better usage leave a goa low lie. Low lag a kama, goody, the dolly is in be here, bono. Don't lay in a lago, so I locate it. I mean, now be now by any day, goa low mia lie, kama, mlopido. Alone, mlopido a kama, do, and they say that jala. I met do a matter cool exam to cool piame, so it. အခြေအနေမျိုးရောက်လာခဲ့။ရောက်လာခဲ့တဲ့အခါမှာသူငငယ်တော့ဘယ်လိုလုပ်ခဲ့လဲ။အရှင်တော့ဘယ်လိုလုပ်ခဲ့လို့ဒီဟာတွေကိုရှားခဲ့ရလဲဆိုတာသူပြန်တွေးလိုက်တယ်။တွေးပြီးတော့8ပုံစံအတိုင်းသူဒီအခုပြန်ပြီးတော့လေ့ကျင့်တယ်။ဒါဒီသူအရှင်တော့ရခဲ့တဲ့ အဲ့ဒါမျိုးလေးတွေကို NLP သမားတွေလုပ်နေကြများပါတယ်။ဒါကြောင့်ကျွန်တော်တို့ဒီတစ်ချိန်မှရပြောမယ်ဆိုလို့ရှိရင် intrinsic motivation ပေါ့နော် intuitive motivation ကကြတော့ဘယ်သူကမှအားပေးအားမြလို့လို့မဟုတ်ဘူး။ကိုယ်ကိုယ်တိုင်ကပျော်လို့လှုပ်ချင်လို့လုပ်တဲ့ motivation မျိုး။ဒီလို motivation မျိုးကိုကြတော့ဒါတို့မျိုးပြန်ပြီးတော့ပြောမယ်ဆိုလို့ရှိရင်
ดาวนี้เราจะหนีได้ไปได้สโลปีได้มั้ยสโลชินเราไม่สู้ตะนี้โตมะเนี่ยโตมะหอกงามะเนี่ยล่ะกูเนี่ยอาชีพน้องอ่ะยากแกปูเรโมทิเวชั่นนี่โอเปลี่ยนๆมิ่อพอไปอ่ะบ่เนาะดาดีจ้องหน้านี่มาบ่หอบ่ากูเลยเสียๆมาเลยดีรีซัลท์ที่เจฟโมทิเวชั่นมาโอเปลี่ยนๆมิ่อหนุยไปจิมั้ยกูก็ได้จ้องหน้านี่โตติงเก้ได้คามาบลูอะชีฟเมนต์นี่ยากแกเลยตรุบลาเปียวว่าเลยกูบลูแอคทิวิตี้สโลได้คามาจ้องหน้าอ้าลงอ่ะต้องมาเตชะปา
fan sao nai ye le eh da myo le bo no na u ma de chu ngwe chin ma tat nai nai ko chang na le yo so lo shin yo ko ba ka ba law thi ku ni be ka ya myo shi le ko lou khe a chang ya le yo ko pyan sin sa chi pi lo le motivation pyan ya au yu pi lo ya ba le chang na ye so lo shin le a lo be bo no ko ko rai ga motivation shi ma be ko chang na au motivate lou nai ma so ro ko ko rai a yin practice lo chi yin naw pu ka ma le pi ta yin lo chang na ye do bo no ဟုတ်ဒါတော့ဒီနေ့ဒါ glossary ပဒေသာအတွက်ပြောထားတဲ့ဟာလေးပါအခုခါကျတော့ဟို reading club တွေ့ဆက်ပြီးတော့ပြပြမယ်နော် နောက်နေ့ကျလို့ရှိရင်ဒီ live section မှာပဲတလှည့်စီသွားပေးဖို့လုပ်ထားတယ်တလှည့်စီကစာအုပ်နှစ်အုပ်သွားမယ်ဒီခေါက်တော်လေးနောက်အုပ်မို့တော့အုပ်ပြတာမှာပေါ့ ထူရနောက်ပြီးတော့အထင်းမှာယူနစ်ကကြတော့သူက chapter 26လေးခုပါတယ်ပေါ့နော်အဲ့ဒီ chapter 26လေးခုမှာအရှိပိုင်းပေါ့chapter 1ကနေပြီးတော့ 3T ကကြတော့ဒီ อ่าลิชิเอ่อนาวพี่แล้วดิ now lesson planning အကြောင်းလေးပါမယ် now ကျောင်းသားရဲ့ဒီ autonomy ပေါ့ learner autonomy တောင်ဘာလို့ပြီးလို့ရမလဲ learner autonomy ဆိုတာကျတော့ဟိုသူတို့ကိုယ်သူတို့အားကိုးတက်လာအောင်ပေါ့နော် ဘယ်လို activities လေးကိုက set up လုပ်မလဲ ဒါလေးပါတယ် now ပြီးတော့ဒီကိုယ့်ရဲ့ဒီ professional development တော့ဘာလို့ပြီးဖို့လို့လဲ ဘာလို့ဆက်ပြီးတော့လုပ်နိုင်လဲ အဲ့ဒါကျတော့ဒီ the practice of English language teaching ဆိုတဲ့စာအုပ်မှာပါပါတယ် ဒီဟာကျတော့ reading club မှာဒီခေါက်ထည့်ပြီးတော့ဖတ်မယ့်စာအုပ်ပါ ถ้าจ้าหูอิญลันนิ่งติชชู่หลุไปแล้วตะละเนี่ยก็ไม่ปีบ่เนาะบาตัวนี้นักคู่อเปลี่ยนตัวมาดีตะคู่เลยส่วนเนเน่เปลี่ยนเลยมั้ยเออดีหาเลยมาตะชู่ทีโอรีแพ้มั้ยพี่แล้วตูเนี่ยสะสะมุชิอ๋อหัวดีเพวกรุ๊ปเวิร์คซ่าเอาอยู่เนี่ยนะเปียว 100 ဒီဆိုအက်တီဗီတီရယ်အဲ့ဒီဟာရယ်တွဲတွဲပြီးတော့သုံးအုပ်ပေါ့နော်ဒီဟာလာလိုက်ဒီဘက်ကစာအုပ်လာလိုက်ဟိုသွားလိုက်ဒီသွားလိုက်ရယ်အဲ့လိုမျိုးလေးစက်မှုရှိရင်ဟာလေးသွားကြည့်မလားလို့ပြန်စဉ်းစားအောင်ပေါ့နော် ဒီရီဖတ်မယ်အက်တီဗီတီဖတ်မယ်သီအိုရီဖတ်မယ်အက်တီဗီတီဖတ်မယ်ဒါချို့ဆက်ဆက်မှုမရှိရဲ့အပိုင်းလေးကိုကြတော့တီးတန့်ပေါ့နော်ရက်လေးတွေခွဲခွဲပြီးတော့ဖတ်သွားပေးလို့ရှိရအဲဒါကြတော့လေအရင်တစ်ခေါက်ကလောက်တော့ကအဲ့ဒီမှာတချို့တိချာမကြတာတို့ပြန်ကြည့်ချင်တဲ့ခါကျတော့နည်းနည်းလေးဟိုအတန်စုနေရလေးပါလေးလည်းရှိရပေါ့နော်ရှိရကြတော့ခါတိုင်းလမ်းလေးတိချင်းဖတ်ခဲ့သလိုမျိုးပဲပြန်ပြီး
highlight ပတ်ထားမယ်ဆိုလို့ရှိရင်တော့ပြန်လည်းဟောင်းကြည့်တာမျိုးလို့ပါလို့လုပ်လို့ရပါတယ်။
live အချိန်မှာကြိုပြီးတော့ပြောထားပေးပါမယ်မဟုတ်လို့ရှင်ညာနည်းနည်းအဆင်မပြေနိုင်ဘူးပေါ့เนาะ live အချိန်ကကြတော့ဒီ voter who ရေနောက်ပြီးတော့ဒီစနေရေနှစ်ရက်ရှိထားပါတယ် voter who ရေစနေရေည9နာရီခွဲဒါမဲ့တခါကြောင့်လို့ရှင်လေ connection ကြောင့်လို့နောက်ပြီးတော့မိုးသေးတာတို့ဘာလို့ရှိခဲ့နိုင်လဲအဲကြောင့်လို့အချိန်နှစ်ချိန်ပေးထားမယ်ပေါ့เนาะအဲ့နှစ်ချိန်နေရတစ်ချိန်မှာတော့ live လုပ်ပေးမှာပါ voter who ရေစနေရေနှစ်ရက်လုံးမှာမနက်စနေရီလောက်ဖြစ်ချင်းလောက်ဖြစ်မယ်အကယ်၍စနေရီမလို့ဖြစ်ဘူးဆိုလို့ရှိရင်ခွန်ခွဲလောက်ပြပေးပါမယ်ဒါပေမဲ့အဓိက target ထားတာတော့အများစုအားမယ်ညဘက်ကို target ထားပါတယ်ခွန်နာရီလောက်ပြပေးဖို့များပါတယ်ဒါပေမဲ့အကြောင်းတစ်စုံတရားကြောင့်မလို့ပေးနိုင်ဘူးဆိုလို့ရှိရင်ညခွန်ခွဲမှတစ်ခုရှိခဲ့ရဆိုလို့ရှိရင်တော့မနက်စနေရီမှရှိပါမယ်တစ်ဘက်ကို2ရက်ပေါ့နော်ဘော်တဟူးရေစနေရီမနက်စနေရီသုံးဟုတ်ညခွန်နာရီခွဲလောကမဲ့ဟာလေးတွေရာကြတော့ခါတိုင်းလိုမျိုးပဲဒီနေ့ဘာတွေဖတ်ကြမလဲဘယ်စာအုပ်ဖတ်မလဲပြီးတော့လို့ရှိရင်ဘယ်လိုလုပ်မလဲအဲ့ဒါကြိုပြီးတော့ပြောချပေးမယ်ပေါ့နော်အဲ့ဒါစပြီးတော့လုပ်မှာကြတော့ငယ်တို့ဒီဟိုအားကြလို့ရှိရင် December first week ကနေပြီးတော့စလုပ်ပြီးပါမယ် December first week ကရက်ကလေးတစ်ချက်ကြည့်ပေးမယ်နော်အခုကြိုပြီးတော့ကွာကိုလေဖတ်ထားခြင်းလဲဆိုလို့ရှိရင်လည်းဖတ်ထားလို့ရတယ်ဘာလို့လဲဆိုတော့ဟိုဟာ तू ကစာအုပ် link လဲတစ်ချက်တော့ပေးထားပြီးသားဆိုတော့ကွာကိုကြိုဖတ်ထားခြင်းဖတ်ထားလို့ရတယ်December first week မှာဆိုလို့ရှိရင်2ရက်နေစလုပ်လို့ရတယ်2ရက်နေကသူကဟိုကကြာတယ်ဗုဒ္ဓဟူးနေ့ကြာတယ်ဗုဒ္ဓဟူးနေ့ကြာတော့ဥမာ2ရက်နေကိုမနေ့7နာရီသို့မဟုတ်ည9နာရီခွဲမှာလုပ်ပေးပါမယ်ပြီးရင်2ရက်နေပြီးရင်နောက်တစ်ခေါက်ကြာတော့9ရက်နေဖြစ်သွားမယ်ပေါ့နော်9ရက်နေကကြာတော့စနေနေ့ကြာတယ်အဲ့တော့တပတ်ကို2ရက်ပုံမှန်သွားပါမယ် Glossary ပရိသတ်ကကြာတော့ခါတိုင်းလိုမျိုးပဲဒီချေတို့ဒီမှာငါအချိန်အစဉ်ပြီးပြည်သူလိုမျိုးလေး post လုပ်ပေးမယ်ပြီးရင်အရင်တော့လောက်ခဲ့တဲ့ video လေးတွေကိုလည်းအလင်းတင်းတလို့ပြင်ပြန်ပြီးတော့ collect လုပ်ထားပေးမယ်ပေါ့နော်ဒါဆိုလို့ရှိရင်တစုတစည်းနဲ့ပြင်ပြန်ပြီးတော့ကြည့်လို့ရတာပေါ့အဲ့အမျိုးလေးတွားပေးပါမယ်အဲ့တော့ဒီ reading club ကကျတော့ဒီခေါက်ကနှစ်လောက်တော့တွားလိမ့်မယ်ဘာလို့ဆိုတော့ तू ကဒီဟိုက activity ကကျတော့ပါတယ်ဆိုရင်မဲ့တချို့ဟာ detail ဖတ်လို့ရှိရင်လည်းများတယ်ပေါ့နော် activity ကစာအုပ်နှစ်အုပ်ဖြစ်နေတယ် now the practice of english language teaching ကကျတော့လေ unit 24ခုပါမျိုးဖြစ်နေအဲ့ဒီကြောင့်မို့နှစ်လောက်target ထားလိုက်ပါမယ်။နောက်လာ target ထားပြီးတော့တွားပေးမယ်။အရင်တော့ကတော့ Zoom ကနေပြီးတော့တူတူဆွေးနွေးမယ်ဆိုပြီးတော့စဉ်းစားရသေးတယ်။ဒါပေမဲ့တချို့က connection မရတာနဲ့နောက်ဘေးနားအတန် noise တွေလည်းပါတယ်ဆိုရင်ပြန်ကြည့်ရလူတွေအတွက်အခက်အခဲရှိနိုင်တယ်။အဲဒါကြောင့်မလို့အဲ့လိုတော့မဆွေးနွေးတော့ဘူး။မေးချင်တာရှိရာဘာသာရှိရဆိုလို့ရှိရင်တော့ခိုင်းလိုမျိုးပဲဒီ video ရဲ့အောက်ကနေပြီးတော့လမ်းမေးချင်မေးထားပြီးလို့ရပါတယ်။စာမယ်နေရ December 2ရက်နေ့မှာစပါမယ်ဗုဒ္ဓဟူးစနေ2ရက်ပေါ့နော်ဗုဒ္ဓဟူးစနေ2ရက်ကို2ချိန်ပေးထားပါတယ်မနေ့စနေနေ့တော့မဟုတ်ည9နာရီခွဲတခါလောက်တယ်ဆိုလို့ရှိရင်တော့အနည်းဆုံး1နာရီလောက်တော့ကြာပါမယ်မနေ့ဆိုလို့ရှိရင်စနေနေ့လောက်ဖြစ်တယ်ဆိုရင်စနေနေ့ကနေ17နာရီညဘက်ဆိုလို့ရှိရင်လည်းခွန်ခွဲစားရဲဆိုလို့ရှိရင်ခွန်ခွဲကနေပြီးတော့ရှစ်ခွဲ1နာရီလောက်တော့ကြာတယ်ပုံမှန်အားဖြင့်ဟာလीအဲ့ထက်လည်းပိုကြာချင်းကြာသွားမယ်ပုံမှန်ကတော့1နာရီလောက်ရှိတယ်live လုပ်ချင်တယ်ဆိုလို့ရှိရင် live လုပ်လို့ရအောင် schedule ပေါ့เนาะဘယ်နေ့မှာဘာလုပ်မလဲဆိုတဲ့ဟာလေးတွေလေနေ့စဉ်အဲ့လိုမျိုးလေးတင်သွားပေးပါမယ်ခိုင်းလိုမျိုးပဲအဲ့စာအုပ်လေး download ဆွဲထားလို့ရတယ် link လည်းပေးထားပြီးသားပါ pair work group work စာအုပ်ကို 100 digital activities ရေအစားနေပြန်စမယ်เนาะအကုန်လုံးနောက်ပြီးတော့ the practice of english language teaching ရေ၃အုပ်ပါမှတ်ခြင်းလည်းမှတ်လို့ရပါတယ်အကယ်၍ download ဆွဲချင်တယ်ဆိုလို့ရှိရင်เนาะဒီမှာပေးထားတဲ့ link ကနေပြီးတော့ download ဆွဲပြီးလို့ရပါတယ်ဟုတ်အဲ့ဆိုလို့ရှိရင် thank you ပါအခြေတို့